စကားတစ်ခုမှမပြောဘဲအမှုရာနဲ့တင်လူတွေကိုဦးလိန်ရှာထွက်သွားလာအောင်ဖျော်ဖြေပေးနေတဲ့ဒီ TikTok creator ကြီးကိုပရိသတ်ကြီးကို မြင်မှုကြမှာပါသူ့နာမည်ကတော့ခဘာနီလာမိန်လို့ခေါ်ပါတယ်TikTok ပေါ်မှာတော့ Khaby Lame ဆိုတဲ့အကောင့်နဲ့ဗီဒီယိုတွေသူတင်ပါတယ် TikTok ပေါ်မှာ follower အများဆုံး content creator တယောက်ပါဂျွန်လ 2022 မှာတော့ TikTok follower 144.1 million ရှိပြီး like 2.3 million ရှိပါတယ် အရင်က 142.8 million နဲ့ follower အများဆုံးရှိခဲ့တဲ့ Charlie DeMello ကိုသူကြော်တက်သွားပါပြီ Khaby Lame မှာ အသက် 22 နှစ်ပါ West Africa Senegal ဆိုတဲ့နိုင်ငံမှာမွေးဖွားပြီး Italy ကိုတနှစ်သာအရွယ်မှာသူမိဘတွေ ပြောင်းရွှေ့နေထိုင်လာကြတာပါ ပတ်စံစင်းရက်ပြီးအစိုးရပေးတဲ့နေအိမ်မှာနေခဲ့ရတာပါချစ်ဖားဆိုးဆိုတဲ့ရွာလေးကချူရင်းဆိုတဲ့မြို့မှာရှိပြီးစင်းရသားရက်ခွက်လို့ပြောရင်လည်းမမပါဘူးအီတလီမှာတသက်လုံးနေထိုင်လာပြီးအီတလီနိုင်ငံသားကိုသူအခုဒီမရသေးပါဘူးခါဘီလာနာမည်ကြီးပြီးအောင်မြင်လာတဲ့နောက်မှာတော့အီတလီကနိုင်ငံသားထုတ်ပေးဖို့စီစဉ်ထားတယ်လို့ကြေညာထားပါတယ်ခါဘီလာမှာဝေတာနဲ့တက်ရုံအလုပ်သမားအဖြစ်အလုပ်နှစ်ခုကိ
Maro, young Lele, Picayabare. Ama BNB Balo Lomamati, Pianirane. Bigger and much larger, no Tik Tok profile goes up wing ever. The account women now said Regar of Yosia Lume Lumatimao. Lame Cabani Sura account with Tommy, much like Sangaya Natana Sema, but Tamazon video goes starting ever. But Tamazon video Maro, Covid Gala, let go below Tanshiamle, Piarama. Chechema Oming Ebau, Sama Chidalu, Nayota, Shigabare, two painet, two MBA, Titiaba. The Laloma subscriber, Goyota, two Gabare. ဒီကိန်းကနန်းတွေကိုအလေးမထားပဲသူဟာဗီဒီယိုကိုဆက်ထုတ်ခဲ့ပါတယ်တနည်းကြမှာတော့ follower 1 million ရှိခဲ့ပါတယ်But a mazo viral figure video garo, phone charger, quite a nyan, below to malesure, long beyond the yore video labor. D video are 6.4 million like yagabi, gomen bound, don't now niba shigabare. A kuso in D video ha 500 million like macaro babu. D now bino two channel, dao shop pautora bare. April natown na setema, 6 million follower yakabare. Donya no maro, 14 million o the kare kun datware. Subscriber တွေတဟုန်လို့တိုးပြီးအခုဆို 144.2 million ရှိပါတယ်။ဒီလို subscriber တိုးလာတော့သူ့အတွက်ဘာအကျိုးရှိလဲ။ Khaby Lame ဝင်ငွေပိုင်ဆိုင်မှုက5 million US dollar မကပါဘူးလို့ celebrity net worth ကဆိုပါတယ်။ဒီဝင်ငွေကသူ 150 million follower ရှိတော့ကပါ။သူကြော်တက်လာခဲ့တဲ့ Charlie Demello ကတော့ဝင်ငွေ 17 million US dollar ရှိပါတယ်။ subscriber ကသူ့ထက်နည်းပြီးဝင်ငွေက3ဆလောက်ပိုများတယ်။Khaby Lame ရဲ့ဝင်ငွေလက်တဟုန်လို့တိုးတက်လာဖို့ရှိတယ်လို့ယူဆလို့ရပါတယ်။ Khaby Lame ဟာတောက်တူမယ်ရအကြံပေးဗီဒီယိုတွေကိုတယောလောင်ပြောင်တာများပါတယ်။စကားတစ်ခုမှမပြောဘဲအမှုအရာနဲ့တင်တယောတာပါ။ဒါကြောင့် TikTok ပေါ်က Charlie Chaplin လို့လည်းခေါ်ကြပါတယ်။သူ့ရဲ့ viral အဖြစ်ဆုံးဗီဒီယိုကလစ်ကတော့ငါပြောသည့်အခွန်ဘလို့နွားမလဲတင်ပေးတဲ့ဗီဒီယိုလေးပါ။အချောင်းသူစကားမပြောတာလဲသူထုတ်တဲ့ content တွေသူ့ video တွေကိုတကဘာလုံးနားလဲစေခြင်းလို့ပါမျက်နာပေါ်မှာရှိတဲ့ခံစားချက်အနေအထားကနှလုံးသားရှိတဲ့လူတိုင်းနားလဲခံစားနိုင်ပါတယ်သူ့ရဲ့ထူးခြားတဲ့အမှုအရာတွေကြောင့် TikTok ထိပ်သီးရောက် influencer ကြီးတယောက်ဖြစ်လာတာပါကျွန်တော်ဒီထက်မကအောင်မြင်မှုရည်ရွယ်ပါတယ်တကယ်ရည်ရွယ်ချက်ကတော့လူတွေကိုရင်အောင်ဆက်လုပ်ဖို့ပါ follower တွေနာရီတိုင်းစက္ကန့်တိုင်းတက်နေပေမဲ့ကျွန်တော်ကတော့အစက follower 1000ရှိတုန်းကလိုပဲဆက်လက်စူးစမ်းနေတုန်းပါပဲအချင်းချင်းပြောရမယ်ဆိုရင်ခဘာနီလာမေ AKA Khaby Lame နှစ်နှစ်အတွင်းမှာ3ညကနေ 144.2 million TikTok follower နဲ့ 78.4 million Instagram follower ရခဲ့ပါတယ်။ Lionel Messi လို့ကဘာကျော်ဘောလုံးသမားနဲ့တွေ့ရ Ed Sheeran လို့ကဘာကျော်အဆိုတော်နဲ့တွေ့ရ
The Chaka Bajo, Deo Sound in Andrea, two drap, Masano Babu. Hugo Boslo, Namajida brand in Ella, to allow to do Salome Babi. Data to Sana Ara, to Zagata Koma Piove, Billion at Chibi Lurigo, Yemo, Lona in Andrea, Swansa. Like, comment, subscribe logo, mamay jawane.